အားလုံးပဲမင်္ဂလာပါ TK Traveling Blog မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်အခုရောက်ရှိနေတဲ့ဖရားကတော့ရန်ကုန်မြို့မင်္ဂလာတုံမြို့နယ်ရန်ကုန်ပြည်လမ်းမပေါ်မှာတည်ရှိတဲ့သမိုင်းဝင်ကြိုက်ကလက်ဇေဒီတော်မြတ်ပဲဖြစ်ပါတယ်ဒီဇေဒီတော်မြတ်ထဲမှာရှိတဲ့ကျွန်တော်တို့ရှေးဟောင်းဖရားတွေတခြားထူးဆန်းအံ့ဖွယ်တွေကိုဖရားလဲဖွင့်နေတွားပြီးကြည့်ရအောင်ကျွန်တော်နဲ့အတူဖရားတွေကိုလိုက်ခဲ့လိုက်နော်ဘာမင်္ဂလာပါမင်္ဂလာပါဟိုကျွန်တော်က TK Traveling Blog ကပါဗျโอเคဘာဒီကြိုက်ကလေးဖရာဇေဒီတော်ကဘာနာတော်တင်ကောပါကဖွဲ့စင်းစစ်ဦးသိမ့်မှာဟုတ်ကဲ့ပါတွေ့ရဝန်သားတွေ့ရဝန်သားပါဒါတို့ကသိချင်တာလေးတွေကိုပြောပြဟုတ်ကဲ့ပါဗျအဘကျွန်တော်ကလေဒီဖရားရဲ့ဟိုမှာပေါ့ဟိုတီနေရလေးလက်ရှိတီနေရပေါ့နော်လက်ရှိတီနေရဆိုလို့ရှိရင်ဘာတို့အရှိဘက်မှာဆိုလို့ရှိရင်ပြည်လန်းဟုတ်ကဲ့နော်အရှိဘက်မှာဆိုလို့ရှိရင်ပြည်လန်းဒါမင်္ဂလာတုံမြို့နယ်ထဲမှာတည်ရှိတယ်ဟုတ်ကဲ့ပါဟိုရက်ကွက်အနေနဲ့ကြတော့ပြည်တော်သားရက်ကွက်အပိုင်းပေါ့ပြည်တော်ရက်ကွက်ပြည်တော်သားရက်ကွက်အပိုင်းဟုတ်ကဲ့ပါဟိုမင်္ဂလာတုံမြို့နယ်ဒီနယ်နိမိတ်ထဲမှာအားလုံးရှိတယ်ဒီဖျားကြီးရဲ့ဝတ္တကမြေကအရင်1928ခုနှစ်ကဟိုပဲခူးတိုင်းမင်းကြီးအတည်ပြုထားတာပေါ့နော်ဟုတ်1928ဆိုတော့လေဘာလို့လဲမမိဘူးပေါ့ဒါပေမဲ့သူပြောတဲ့ဝတ္တကမြေက21ဧက21ဧကနော်ရှိတယ်လို့ဖျားရဲ့ဝတ္တကဖျားရဲ့ဝတ္တကမြေကပဲခူးတိုင်းမင်းကြီးကအဲ့ဒါနာတိ1928ခုနှစ်ကပေါ့သူကအတည်ပြုခဲ့တယ်အဲ့လိုအတည်ပြုထားတာပဲရှိတယ်ဟုတ်ကဲ့ပါလက်ရှိကတော့ဒီအနေထားပဲဟုတ်ကဲ့ပါဟုတ်အဘကျွန်တော်ကလေဒီဖရားရဲ့တမိုင်းချောင်းလေးလည်းသိကျင်လို့ပေါ့ဟုတ်ဒီဖရားတော့အခုလက်ရှိအခေါ်ဝါတော့တိုက်ကလေးပေါ့နော်ဟုတ်ကဲ့ပါဟိုအရင်တော့အခေါ်ဝါတော့တိုက်သေးကလေးလို့လည်းခေါ်တိုက်သေးကလေးနော်တိုက်သေးကလေးလို့ဖြစ်ပေါ်လာတဲ့အကြောင်းရင်းကတော့ဟုတ်ဟိုတိုက်ဝိုင်းလို့ပါတော့နဲ့တော့ဆက်ဆက်နေတာပေါ့လေဟုတ်ကဲ့ပါဟိုဒီမှာကုန်းတော်ကြီး69ကုန်းရှိတဲ့နဲ့ဒီကုန်းတစ်ကုန်းလည်းပါတယ်ဟုတ်ကဲ့ပါကု
ကုန်းတကုန်းလည်းပါရှိတယ်အဲ့လိုပါတဲ့အထဲမှာမှ ဟုတ် ဖះနဲ့ဖះရှင်နဲ့ဘလူးနဲ့ဟိုဘယ်လိုပြောရမလဲတကိုးပြိုင်တယ်လို့လည်းပြောလို့မရဘူးဟိုပုံဘလူးကဖះရှင်ကိုစားမယ်လို့ပြောတော့ ဟုတ် ဖះရှင်ကိုဖះရှင်မှမသိဘူးတကိုးရှင်မှမသိဘူး ဟုတ်ကဲ့ ဖះရှင်ကမှားမယ်မြန်မာနိုင်ငံနဲ့တော့တကိုးပြိုင်ကြအောင်ပေါ့ ဟုတ် အဲ့တော့ပုံဝင်လင်းပြောဟိုပုံတန်းကစားကြတယ်ပေါ့ အော် လူပုံမယ်ရအောင်ရှာ ဟုတ် ရှာလို့တွေ့ရင်တော့စားပေါ့ ဟုတ်ကဲ့ ဖះရှင်ကခွင့်ပြုတယ် ဟုတ် နောက်ဆုံးဘလူးကအရင်ပုံတယ် ဟုတ် ဘလူးအရင်ပုံတဲ့အချိန်မှာဘလူးကဘလူးကိုဖះရှင်ရှာတွေ့ပါတယ် ဟုတ် ညီကြီးတဲ့နေတာဖះရှင်အလဲရောက်တဲ့အချိန်ကြတော့ဖះရှင်ကပုံနေတာ ဟုတ် ဘလူးကဘလူးမှရှာလို့မတွေ့ဘူး အော် ဘလူးမှရှာလို့မတွေ့ဘူးနောက်ဆုံးဟိုအရှုံးပေးပါပြီလို့ဝန်ခံတဲ့အချိန်ကြတော့မှလူရဲ့မျက်တောင်ကြားထဲကနေဖះရှင်ထွက်လာ အော် ထွက်လာဘလူးကအရှုံးပေးလိုက်ရတယ် ဟုတ် ဒီနေရာအဲ့ဒါမှာဟိုဖះပုံနဲ့တောင်ပေါ့ဒီဟာ အော်ဟုတ် ဟိုဖះကွယ်တယ်ပေါ့ ဟုတ်ဟုတ် ဒီနေရာမှာပြန်ပေါ်လာတော့ဟိုဘက်ဖះကြိုက်ကလော့မှာပြန်ပေါ်လာ အော် ဟိုနောက်တစ်ခါကြောတာဟိုတာတုကံမှာ တာရုကံမှာကတော့ တာတုကံမှာကြောလာ ဒီတာရုကံတော့ကတော့နဲ့ဆက်နေတာပေါ့နော် ဆက်နေတယ်ဒီဖះပုံကွယ်တဲ့တောင်ဆိုတဲ့အတိုင်းပဲ အော်ဟုတ် ဖះကွယ်နေတယ် အော် ဒါလို့ပြောလို့ရှိရင်တော့ဖះအဋိဌာန်အောင်ဖះပေါ့လေဘိုးလည်းရှိပါတယ် ဟုတ်ပါ ဟိုဘာလို့အနေနဲ့ဟိုဖះဘူးတွေကများသောအားဖြင့် ဟုတ် အရောက်ပေါက်နဲတယ်ပေါ့ကားလမ်းမအတွင်းမှာလည်းဖြစ်နေ နည်းနည်းလေးတရားလမ်းမလည်းန တ ည်းန မို ည်း င်းကျောင်းမှာဟိုကဖះပုံဖះကွယ်နေတယ်ဆိုပြီးတော့တမိုင်းကျောင်းမှာရှိနေတဲ့အတွက်ကွယ်လဲကွယ်နေတယ် ဟုတ်ကဲ့ ကောင်းတောင်မတွေ့ကြဘူးဖះဘူးတွေကအခုနောက်ပိုင်းကြတော့မှအဋိဌာန်သမားတွေအရင်ကလည်းလာကြပါတယ် ဟုတ်ကဲ့ပါ ဒီဖះရဲ့တကယ်တမ်းအစတည်မယ်ဆိုလို့ရှိရင်တက္ကရာ945ခုနှစ် ဟုတ် ဗညာနွဲ့ရာဇသရိလက်ထက်ကပဲစတယ်လို့ခေါ်ရမှာပဲပေါ့ ဟုတ်ကဲ့ပါ အဲ့ဒီဘုရားကနောက်တကယ်ရဲ့2000ဟောတာ900ကျော်လောက်မှာ ဟုတ်ကဲ့ ငလင်းကြီးလောက်တဲ့အတွက်ကိုဒီကအကုန်လုံးပြုတ်ပြတ်သွားတယ် အော်ဟုတ် ပြုတ်ပြတ်သွားတော့ဘုရားခြုံရွယ်ပိတ်ပေါင်းနေတာဒီနေရာအားလုံးဟိုလူပြောရမလဲတောရိပ်တောင်ရိပ်တွေပဲရှိတယ် အော်ဟုတ် အခုလိုပဲပေါ့တစ်ပင်ကြီးတွေအားလုံးပတ်ဝန်းကျင်မှာရှိနေတယ်ဥစ္စာ အုပ်ဆိုင်ပြီးတော့ အုံဆိုင်ပြီးတော့ဒီတိုင်းမှာဟိုဘက်ဘုရားနဲ့တော့မတူဘူးဒီဘက်က ဟုတ်တယ်ပါ အဲ့လိုအုံဆိုင်နေနဲ့ရှိတယ်အရင်တော့ဆိုလို့ရှိရင်ဒီလိုဥစ္စာရွှေသင်္ကန်းမရှိဘူးဒါထုံးသင်္ကန်းနဲ့ပဲ အော် အခုမှအပေါ်မှာ ရွှေသင်္ကန်း ရွှေသင်္ကန်းတော့အခုပြောရလို့ရှိရင်တော့အလှရှင်တွေလိုတာပေါ့ဒီ အော်ဟုတ်အဲ့ဆိုတော့ဗာကျွန်တော်တို့ကအခုဟိုပါပေါ့ဟိုဖျားရှင်နဲ့ဒီဘလူးနဲ့တကူးပြိုင်တဲ့အချိန်မှာဒါကဖျားပုံးခဲ့တဲ့တောင် ဖះပုံးနဲ့တောင်ဖះကွယ်တယ်ပေါ့ ဖျားကွယ်တဲ့တောင်ဟိုဥစားကကြတော့ဟိုဘက်ကကြတော့ဖျားကို ကြိုက်သေးကလော့ ကြိုက်သေးကလော့ကြတော့ဘလူးတွေကပန်းပေးတဲ့ ဘယ်လိုကကြောတာ ကတော့ဒါဟိုပါပေါ့ဟိုအရှုံးပေးတဲ့ အရှုံးပေးတာပေါ့စန္ဒနာလောက်လိုက်တာ ဩအရှုံးပေးတဲ့တောင် အရှုံးပေးတာ အဲ့ဆိုတော့ဟိုတာထုကံကကြတော့ အဲ့ဒါမှတော့တာတုခေါ်တာ ဩတာထုခေါ်တာဩအဲ့ဒါဆိုဒီအကုန်လုံးဆက်နေတာ အ နော် ကုန်လုံးကဒီကုန်းတော်တွေအားလုံးကအကုန်ဆက်နေတာပေါ့ဒီမှာအခုဆိုလို့ရှိရင်အဋိဌာန်သမားတွေက ဟုတ် များသောအားဖြင့်ဟိုကြိုက်ကိုကြိုက်တို့ကြီးကိုကြီးတို့ ဟုတ်ကဲ့ ကြိုက် ပါ ငါးကြိုက်တို့ပေါ့လေအဲ့လိုအနေနဲ့ကြတော့တော်တော်များများလေးဟိုလာကြပါတယ် ဟုတ်ကဲ့ပါ ဟိုအခုနောက်ပိုင်းကြတော့ဟိုလေစီလက်စီကားလာတယ်အခုအရင်ကတည်းကဆိုလို့ရှိရင်ဒီဖះ နည်းနည်းပို့ဖွင့် အများကြီး ဖွင့်မျိုးလာတော့ပေါ့ အများကြီးတတ်ပယ်လာဖွံ့ဖြိုးမှုရှိအောင်တော့အကုန်လုံးအရင်တော့ဒီလိုအနေထားမရှိဘူးပေါ့လေ ဩဟုတ်ကဲ့ အခုနောက်ပိုင်းမှာကြတော့ခပကအစဉ်အဆက်မှာတဖြည်းဖြည်းနဲ့ ဩ ဟိုတိုးတက်အောင်ပေါ့လုပ်ရတာပေါ့အခုလိုအများသိအောင်ပြီးတော့ဟိုကြောင်ညာပေးရင်တော့ဟိုအဆင်ပြေတာပေါ့ ဟိုထူးဆန်းတာတစ်ခုอ่ะเนาะဒီဘုရားနှစ်ခုကကျွန်တော်တို့ငငယ်တွေကကြားနေကြကြိုက်ကလော့အရင်တုန်းကတော့ကျွန်တော်တို့ကြိုက်ကလို့ ကြိုက်ကလက် ကြိုက်ကလဲဆိုခေါ်တာအခုတော့ကြိုက်ကလော့ ကြိုက်ကလော့ ကြိုက်ဒေးကလော့ဒါကြိုက်ကလဲအဲ့လို နောက်ကြိုက်ဝိုင်းကလည်းဆက်နေတယ် ဩဟုတ်အဖအဲ့တော့ဒီဘုရားနှစ်ခုကနီးနီးလေးနဲ့ဒီလူစီတာနဲ့လူမစီတာနဲ့อ่ะเนาะ လမ်းဘေးမှာရှိနေလေ ဟုတ်တယ်ဟိုကတော့လမ်း ဟိုကလမ်းပေါ်မှာတည်းရှိတယ်လမ်းဘေးမှာရှိ ဒါကတော့အတွင်းထဲကိုနည်းနည်း ဟို လေး ကသမိုင်းကြောင်းအရာကိုဖះကွယ်နေရမယ်လို့ဖြစ်နေတယ် ဩ ဖះကွယ်နေတဲ့နေရာ နေရာ ဖះ เนาะ ပုံးတဲ့နေရာ တကယ်ထူးဆန်းတော့တကယ်ထူးဆန်းတယ်เนาะ အဲ့ဒါတော့တကယ်ထူးဆန်းတယ် ဟုတ်ပါเนาะ ဝင်းနေမရလို့ရှိရင်ဒီအဲ့လိုခြုံလွယ်ပိတ်ပေါင်းနေနဲ့ဖြစ်သွားတဲ့အချိန်မှာ ဟုတ်ပါ ဒီ ဟုတ် ဒီမင်းတရားကြီးတွေပဲပေါ့ရှေ့မင်းနေလက်ထက်မှာပဲနွားကြောင်းသားနွားပြောက်ရှာ ဩ နွားပြောက်ရှာတော့ဒီ
နွားတော်နံနွားတော်နံကြားလိုက်တာ ဩဟုတ် နွားတော်နံကြားလိုက်တဲ့အချိန်မှာနွားအဲ့ဒီကုန်းလေးကိုအကုန်ရှင်းပြီးတော့ကြည့်လိုက်တဲ့အချိန်မှာဘယ်လိုပြောရမလဲဒီဖျားလေးဟိုတွေ့ဖျားကိုပေါ်လာဖျားကုန်းပေါ်လာဖျားကုန်းပေါ်လာတယ်ကောင်အနေနဲ့တဲထားတဲ့အရင်ကလေးတန်းကြောက်ကျူကြပျက်စီးသွားတာအဲ့လိုဖျားကုန်းပေါ်လာတဲ့ဥစ္စာဟိုအကုန်လုံးဒီပတ်ဝန်းကျင်ကဟိုဒီမှာရှိတဲ့ကြေးရွာတွေသင်္ကန်းကျွန်းပေါက်ကုန်းလူစံကျူကတော့ right ဒီတော့ဒါပေါ့ဒီအကုန်လုံးကလူကြီးတွေရွာလူကြီးတွေရမီရဖတွေကနေဦးစီးပြီးတော့ဟိုဖျားဟိုပြန်ပြီးတော့ပုံပြန်ပေါ်ပြီးဖျားပြန်တဲထားတာပေါ့ဟုတ်ပြီးတော့လေဗျကျွန်တော်တို့ဟိုဘက်ကကြိုက်ကလော့နဲ့ဒီဘက်နဲ့ကြတော့ဒီဘက်ကကျတော့ပို့ပြီးတော့လေဟိုတောအုပ်ပူဆန်သလိုပဲเนาะနည်းနည်းလေးဟွာသားကောင်းတယ်ဟေးဟောနောက်ပြီးဟိုပို့ပြီးတော့လေဟိုဒီကားတန်လူတန်တွေပို့ဝေးသလိုပဲเนาะတပို့တိတ်စိတ်နေစိတ်ငြိမ်နေတရားအားထုတ်လို့ဒါကြောင့်မို့လို့လေဒီမှာအဋ္ဌံသမားတွေနဲ့ဟိုတရားအားထုတ်တဲ့လူတွေလာကြတယ်ဒီမှာတရားအားထုတ်ဖို့ကူလေးတွေလောက်ထားပေးတယ်ဟုတ်ကဲ့ပါဟိုနည်းနည်းတော့အလှမ်းဝေးတာပေါ့လေဟုတ်ကဲ့ပါဟိုလုံညုံရေးပါညာသတိတော့ထားရတာပေါ့ဟုတ်ကဲ့ပါဟုတ်ဟိုတကယ်တောရိပ်တောင်ရိပ်လေးနဲ့ဖြစ်နေတာเนาะဗောနော်ဒါရန်ကုန်မြို့ထဲမှာဟိုကဒီလိုနေရာလေးอ่ะเนาะတကယ်ဟိုကျွန်တော်တို့ဘယ်လိုပြောမလဲတော်တော်ရှားပါလာပြီလို့ပြောမှာเนาะဒုတိယဝင်တာမြင်ရပေါ့ဟုတ်တယ်ဟိုအေးစီစီနဲ့တိတ်စိတ်ငြိမ်เนาะတရားအားထုတ်လို့လည်းကောင်းတဲ့နေရာလေးဟုတ်တရားအားထုတ်လို့လည်းကောင်းတယ်အဲ့တော့အများပြည်သူအခုလိုသိအောင်ဒါတို့ channel ကနေပြီးတော့ဟုတ်ပါဟိုစားပညာပေးမယ်ဆိုလို့ရှိရင်တော့ဘုရားလေးချက်ဟုတ်ကဲ့တော့စီကားလာပြီးတော့ဟုတ်ပါအခုလည်းဘုရားမှုတွေတော့လာကြပါတယ်ဟုတ်ကဲ့ပါဟုတ်ဒီမှာရှိနေတဲ့ညာတော့ပြအဋ္ဌံသမားတွေအဋ္ဌံအောင်ကြတာအဋ္ဌံအောင်เนาะပါဒါဒီဖရားရဲ့ထူးခြားချက်ပေါ့เนาะပါเนาะဖရားရဲ့ထူးခြားချက်ပေါ့เนาะဟုတ်ပါဟုတ်ကျွန်တော်တို့ကလည်းဒီမှာကျွန်တော်တို့ကဖရားတွေကိုလိုက်ပြီးတော့အများပြည်သူတွေသိအောင်ပေါ့ကျွန်တော်တို့ကဒီ YouTube ကနေပြီးတော့ကျွန်တော်တို့ကတင်ပေးတယ်ဒီဖရားရဲ့ထူးခြားချက်တွေတချို့ကြတော့လည်းလာမဖူးနိုင်တဲ့လူတွေကြတော့လည်းဒီ YouTube ကနေပြီးတော့ထူးကြတယ်ပေါ့เนาะအခုသွားမယ့်နေရာကဘယ်နေရာလဲမသိဘူးတင်ကြားမင်းကောင်ဟုတ်ကဲ့တင်ကြားမင်းကောင်ဆိုတာတော့ဟုတ်ပါအားလုံးတော်များသိကြပါတယ်ဟုတ်ကဲ့ပါဘိုးတော်ရဲ့အုပ်ကူကဒီမှာဒီအခုတင်ညာမင်းကောင်သွားတဲ့ဒါလမ်းပဲပေါ့နော်ဗျဟုတ်ပါတယ်ဟုတ်တင်ညာမင်းကောင်အုပ်ကူကိုသွားတဲ့လမ်းပေါ့ဒီတောင်ဘက်မှာအခုမြင်နေရတဲ့အဆောက်အဦတွေကဆိုလို့ရှိရင်ဟုတ်ပါဟိုရွှေကျင်ကျောင်းဟုတ်ကဲ့ပါတောင်ဘက်မှာအခုမြင်နေရတာတပြက်ကရွှေကျင်ကျောင်းနော်ရွှေကျင်ကျောင်းဟုတ်ကဲ့ပါဒါကြောင့်မြောက်ဘက်မှာဆိုလို့ရှိရင်ဟုတ်ဟိုဘာတို့ရဲ့ဟိုဒါမင်းကျောင်းမင်းကျောင်းဆရာတော်ရှိသေးတယ်မင်းကျောင်းရှိသေးတယ်ဟုတ်ကဲ့ပါဒါဘာလို့ရဲ့ဒါဖွဲ့စည်းပုံမှာဆိုလို့ရှိရင်ဩဝါဒဆရာတော်ကြီးတွေရှိသေးတယ်ဟုတ်ကဲ့ပါဟုတ်ဩဝါဒဆရာတော်ကြီး10ပါးနဲ့ပေါ့အဲ့လိုဖွဲ့စည်းထားတယ်ဟုတ်ကဲ့ပါအဲ့မင်းကြောင့်ဆရာတော်ဆိုလို့ရှိရင်ဥသနကဝရသူကသမုဒိဆရာတော်ပေါ့သမုဒိအားလုံးဒီမင်္ဂလာတုံတမြို့နယ်ထဲမှာပဲဖြစ်တယ်အခုဆိုရောက်ပါပြီတင်ညာမင်းကောင်အဘဒါခုနအဘပြောတဲ့ဟိုပါပေါ့ဘိုးတော်တင်ညာမင်းကောင်ဝိဇ္ဇာတို့ပေါ့ဝိဇ္ဇာတို့နော်ထရပေါင်းပုံပုံဟုတ်ကဲ့ပါဟုတ်ညာတော့အဖြစ်တင်ညာမင်းကောင်ဘိုးတော်ကိုလာပြီးတော့ဟိုဒါပူဇော်ကြောကြပြီးတော့အဋ္ဌံရတာများတယ်ဟုတ်ကဲ့ပါသူဆိုလို့ရှိရင်ဟုတ်1900နဲ့1985ခုနှစ်85ခုနှစ်31ရက်ဆက်လာထောင်ကမှာဟုတ်ဟိုခန္ဓာဝန်ချပါခန္ဓာဝန်ချသူခန္ဓာကိုဒီမှာပဲထားတယ်ဟုတ်ကဲ့ဟုတ်ကဲ့ဒီမှာပဲထားပြီးရုပ်ကလေးကိုပူဇော်ထားတာပေါ့ဒီမှာဒါကတော့ဒါရုပ်ထုပေါ့နော်ဒါရုပ်ထုပေါ့ဟုတ်ကဲ့ပါဟုတ်ပါဒီဟာပြီးရင်နောက်ထပ်ဘာဘယ်နေရာလေးရှိသေးလဲဒီဘက်ကရွှေသေးတီငွေသေးတီတို့နောက်ဒီဘက်ကဟိုရက်တော်မူဖရားကြီးပါဒါကအဘခုနပြောတဲ့ရွှေစီတီငွေစီတီငွေစီတီပေါ့အဘတို့ရဲ့ကြိုက်ကလေးဟုတ်ပါဟိုစီတီတော်ကြီးနဲ့အကုန်လုံးဟိုဆက်တဲ့ဝင်းထဲမှာရှိနေတယ်ဒီနေရာကတကယ်ဟိုနော်ဗာတော်ရိပ်တောင်ရိပ်ပဲနော်အဘအခုသွားမှာကဟိုရက်တော်မူနော်ဗာနော်ရက်တော်မူအောင်စုပန်ဖြာတို့ဖြာတိတ်ပြီးရုပ်ွားတော်ကြီးပေါ့ဟုတ်ကဲ့ပါဒီကြိုက်ကလေးစီတီတော်ဝင်းထဲမှာရှိတယ်ရွှေကျင်ကျောင်းထဲမှာဟိုရွှေကျင်ကျောင်းဝင်းထဲမှာပဲဒီသားကိုးကွယ်ထားတာပေါ့ဒီမင်္ဂလာတော်မှာတော့လက်တော်မူတဲ့မှာအမြင့်ဆုံးတော့နော်ဟုတ်သူဖြစ်တယ်ဒါတော့ဘာလို့အောင်မြင်ထုတ်ခေါရတော်မူဘုရားကြီးပေါ့ဟုတ်ပါဂျာတိတ်ပေးရုပ်ွားတော်မြတ်ကြီးလည်းဖြစ်တယ်ညံတော်က18တောင်လုံပတ်တော်က9တောင်ရှိတယ်သာသနာတက္ကဲ2493ခုနှစ်မှာကောသာတက္ကဲ1311ခုနှစ်နတော်လားပြည့်နေ့မှာဆရာတော်ဗဒ္ဒနာဇဝနာနေဦးစီးပြီးတော့ဟိုသားတဲထားခဲ့တဲ့ဘုရားရတော်မူဘုရားလည်းဖြစ်တယ်ဟုတ်အဘဟိုလေဖះအရန်တက်ပဲတယ်နော်ဗျ
ဒါမင်္ဂလာတုံမြို့နယ်ထဲမှာဆိုရင်ဒါညံတော်အမြင့်ဆုံးပဲเนาะ ရတော့ဖျားပဲ ဟုတ်ကဲ့ပါဟုတ်ဒါဟိုကနှစ်ပေါင်းဆိုဘယ်လောက်လောက်ရှိမလဲပါ နှစ်ပေါင်းတော့မနေတော့ဟိုသာ1312ခုနှစ်ဆိုနှစ်လူလည်းနှစ်ပေါင်းရကျော်နေပြီ อ๋อ1311 17ခုနှစ်က 1300เนาะဟုတ်ပါဟုတ်ဒါ ဒီမှာဒီဆရာတော်ဇောကနာပေါ့ ဩဟုတ် တည်ခဲ့တာသူပြန်တော့မဟုတ်ပဲတက်တော်82နဲ့ဟွာတော့63ပါ อ๋อဟုတ်ဒါဆရာတော်ကြီးတည်ခဲ့တယ် ဆရာတော်ကြီးတည်ခဲ့တာတမိုင်းဝင်ကြိုက်ကလေးစီတီတော်ရေပန္နာတော်တင်ကောဘကအဖွဲ့ရုံပေါ့ อ๋อဟုတ်ကဲ့ပါ တော့2018ခုနှစ်ကနေပြီးတော့မှဒီအဆောက်အဦအသစ်ပြန်လဲတည်ဆောက်ထားတာ อ๋อ ဒါဘာလို့ရရုံပေါ့ ဟုတ်ကဲ့ပါဟုတ် ဒီကနေပဲအားလုံးထိမ့်သိမ့်မှုတွေလုပ်နေရ ဟုတ်အဲ့လိုထဲထဲမှာဟိုဘာလို့ရဲ့အဖွဲ့ဥက္ကဋ္ဌ အာ ဥက္ကဋ္ဌနဲ့ ဥက္ကဋ္ဌနဲ့ တွေ့ရအောင် တွေ့အောင် ဟုတ်ကဲ့ပါ ကဲ ဟုတ်ပါ ဟာရေ ဟုတ်ပါ ကဲကျွန်တော်လေးဒါဘာလို့ရတက်ကလေးစီတီတော်ကန္နာတော်တင်ကောဘကအဖွဲ့ဥက္ကဋ္ဌဦးဝင်းအောင်ဖြစ်ပါတယ် ဟုတ်ကဲ့ပါ ဟုတ်ကဲ့ ဒီ traveling ရအောင် ဟုတ်ကဲ့ပါ ဟုတ်ပါ ဘာလို့ဒီ ဘာလို့ရဲ့ဘောဘကအဖွဲ့ကဒီမှာဘယ်နှစ်ခုနှစ်လောက်ကစပြီးတော့တာဝန်စယူ ဟောပေါ့2019ပေါ့ ဩ 2019နှစ်ကုန်ကန်ကြီးမှာကျွန်တော်တာဝန်စယူပါတော့နော် ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဒီမှာတော့ဘာလို့လာပြီးတော့မှတာထပ်ပြီးတော့ပြန်လဲပြည်မွမ်းမန်တာတွေ အများကြီးရှိတယ် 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 ဟုတ်ကဲ့ပါဟုတ်ကဲ့ပါ လက်ရှိပေါ့ ဟုတ်ဟုတ်ကဲ့ဒီဖျားကြီးတက်တာနှစ်ပေါင်းဘယ်လောက်ရှိပါ အနည်းဆုံးတော့နှစ်ပေါင်း200ကျော်300လောက်တော့ရှိမယ်နှစ်ပေါင်း200ကျော်လောက်တော့ရှိမယ်ဘာလို့လဲဆိုတော့ဒီအထောက်ထားအနေနဲ့ခရီးပင်ကြီးပဲနှစ်ပေါင်း145နှစ်ရှိတယ် 135 135နှစ် ဆို140ကျော်သွားပြီ 140ကျော်သွားပြီ ခေပင်တော့တက်တန်း140ကျော်ပဲ အဲ့တော့စီရီတော်တက်တန်းကြတော့ဟိုးအရင်ပြန်သူ့ရဲ့တက်တန်းက945ခုနှစ်ဇာသသွေးမင်းတစ်ထက်ကလောက်ခဲ့တယ်ဆိုပေမဲ့ငရင်လောက်ပြီးပျက်စီးသွားတဲ့အချိန်မှာတက်ကဲ2000ကျော်မှာအစ်စ်ပြန်တယ်မွမ်းမန်တီဆောက်ပြီးတော့ဒီရက်ရွာကနေပြန်လောက်ထားတဲ့အတွက်တက်တန်းကတော့တမိုင်းဝင်နှစ်ပေါင်းရာကျော်နေပြီ ကြားကြောင်နေပြီနော် ဟိုအားလုံးဒီတမိုင်းဝင်ဖရာမှတ်တမ်းနံပါတ်150နဲ့တင်မှာ ဩ ရှိတယ် ဟုတ်ဘာအဲ့ဆိုတော့ဒီဘောဘကအဖွဲ့ကအားလုံးပေါင်းလူ18ယောက် 17ယောက် 17ယောက်ဟုတ်ကဲ့ဟုတ်ကဲ့ဘာအဲ့ဆိုတော့ဒီဖရာကဟိုကျွန်တော်တို့ဒီကြိုက်ကလော့နဲ့ဆိုလို့ရှိရင်ဟိုနည်းနည်းလေးပုံတိတ်စိတ်တယ်နော်စိတ်ငြိမ်တယ် ဟုတ်တယ်ဟုတ်တယ် တရားအားထုတ်မဲ့လူတွေဆို များတယ်ဒီမှာကျတော့ကျွန်တော်တို့ပတိစိတ်တဲ့လူတရားထိုင်တဲ့လူ ဟုတ်ဟုတ် အဋိဌံ အေးစိတ်ဒိဋ္ဌံဝင်တဲ့လူအဲ့လိုလူမျိုးတွေပဲအများဆုံးလာတယ်ပေါ့ ဟုတ် ဘုရားဘုရားတော့လာနေတာပေါ့ ဒီဘက်ဖရာကြတော့ဒီဟိုတောရိပ်တောင်ရိပ်ပုံစံတယ်နော် ဟုတ်တယ်ဟုတ်တယ် ပို့ပြီးတော့အေဂျင့်ဟိုပေါ့ဟိုတောရိပ်တောင်ရိပ်ပုံစံအေဂျင့်ပုံစံလေးပို့ ဟုတ်တယ်ဟုတ်တယ် ဒီဘက်ကကြတော့နည်းနည်းလူစီ လူစီတယ် ဘာအပေါ်မှာပြောခဲ့သလိုပဲပေါ့ဟိုတမိုင်းကြောင်းနဲ့ဟိုချိန်ပြီးတော့ ဟုတ်တယ် တော့ရိတ်တောင်ရိတ်စံနေတာ ဟုတ်တယ်ဒါ ဖရာကိုအပြင်ကနေဟိုမမြင်အောင်ကွယ်နေတယ် ကွယ်တယ်ပုံကွယ်တယ် ပုံကွယ်နေတယ်ဖရာကွယ်တယ် ရာဇဝင်ဖေရဘုတ်ဖေရဆိုတော့ ဖေဘုံဖေဘုံ တော့ တော့ တော့မမြင်ကြော်သွားကြတာဖေရကို ကြော်သွားတာ ကြော်သွားတယ်လို့များတယ် အဲ့ရောက်နော်အဲ့ မုတ်ကူကြီးလောက်ထားတာတော့မမြင်ဘူး ဒါတော့ဒါတွေရတယ်နော်မယုံလို့မရအောင်မရအောင်နော်ဒါတွေကတကယ်ဟုတ်ဟုတ်ပါအဲ့တော့ဒီဆရာတော်ကြီးကြတော့လေဩဝါဒဆရာတော်ကြီးတွေကြတော့ဟိုလေဟိုဟာဒီမှာလေဟိုဟာဒီခေါဘကဖွဲ့တော့ပါတာပေါ့နော် အဲဒီ တမျိုးနေ ဖရားတယ်လို့ဒီမင်္ဂလာမျိုးနယ်မှာရှိတဲ့ဇေဒီနဲ့ပတ်သက်တဲ့ဖရားတွေဆိုဒီဆရာတော်ကြီးကိုပါပေါ့ဆရာတော်ကိုကအုပ်ချုပ်တာပေါ့စီမံခန့်ခွဲပြီးတာပေါ့ ဟုတ်ကဲ့ပါကျွန်တော်တို့ဒီ channel ကနေပြီးတော့ဖျားဘူးတွေကိုရောစကားလက်ဆောင်ပါများပြောချင်တယ် ကျွန်တော်တို့ကတော့ဒီအတီးပြီးမျိုးမျိုးအနေနဲ့မှာရှိတဲ့ ဟုတ်ကဲ့ ဓမ္မမိတ်ဆွေများကိုကျွန်တော်တို့ရဲ့ဖရားကြီးကိုလည်းလာရောက်ပြီးဖူးရောက်ပြီးကြပါဦးလို့ကျွန်တော်ကတော့ ဘာဒီဖျားနဲ့ပတ်သက်တဲ့ဒီတခြားလိုအပ်ချက်တွေအောင်ဘာတွေရှိလဲ လိုအပ်ချက်တွေကတော့ဖရာရဲ့ပြုပြင်မွမ်းမံဖို့အလူရှင်လေးတွေပဲ ဩ လူရှင်ပေါ့ဟိုတရာတာအနေများမဆိုပေါ့အားလုံး ကျွန်တော်အဓိက အဓိက ဒီဖရားကြီးမှာအဓိကကျွန်တော်တို့ကပြန်ပြီးမုံမှန်နေတာ လုံးတော် ဒီ ကြီး လုံးတော်ပြည့်ရွှေသင်္ကန်းကပ်ဖို့ရယ်နောက်မြေရင်းနိုင်ရန်တွေပေါ့နော်ဒီဘက်လေးကမြေရင်းနိုင်ရန်တွေရတချို့နေရာတွေအခြေအနေတော်တော်ဆိုးတယ်ပေါ့ပြန်လဲမုံမှန်နေတာပေါ့နော်အဲဒါကြောင့်မို့ဒီအနေနဲ့ရရမှရှိတဲ့မမိတ်ဆွေတွေလည်းဖရားဘူးတွေလည်းလာရောက်ပြီးတော့ ဟုတ်လားတော့ ပံ့ပိုးပြီးတော့လူတန်းပေးကြပါလို့ ဟုတ်ကဲ့ အသိပေးစေချင်တာပေါ့ဒီကနေ YouTube ကနေပဲတစ်ဆက် ကျွန်တော်တို့ကလည်းဒီဘက်ကနေပြီးတော့ ပန့်နည်းနည်းပန့်ပိုးပေးပေါ့ဟုတ် ဟုတ်ဒီဖျားရဲ့ဒီကုန်းက
ဟိုဒီကျွန်တော်တို့ဟိုတဲ့တော်တော်မြင့်နေနော် မြင့်နေမြင့်နေ မြင့်နေဟိုဘက်မှာဆိုလို့ရှိရင်ကျွန်တော်တို့အပန်းနဲ့ကျွန်တော်နဲ့ခုနပတ်ပြီးသွားကြတဲ့နေရာဟိုဘက်ဆိုတောင်ကိုကတောင်ကုန်းပေါ်ရောက်နေတယ်လို့ပဲနော်ဟိုဘက်ကလမ်းတော်တော်နေနေလာတယ်မြင့်ုံမြင့်တာငါတို့တည်းက တောင်လို့ပဲပြောမဟုတ်လေ तू က69ကုန်း ဟော9 69ကုန်းနဲ့ကုန်းတကုန်းဒီကကုန်းတကုန်းအပောင်ဝင်ဖြစ်တယ်ဟိုတိုင်ကုန်းတရကုန်းတို့ဘာလို့လို့အရန်ဒီကုန်းစီဒီရဲ့အရန်69ကုန်းနဲ့မှာဒီကုန်းတကုန်းပါတယ်ဒီကောက်ကောက်တန်မြတ်စွာဘုရားတမိုင်းချောင်းအရာတော့ပေါ့နော်သူတော့ဟိုတေးချာတော့မပြောထားပြီပဲဟုတ်ကဲ့ဒါမဲ့ဒီလိုဘုရားကြွခဲ့တယ်လို့တော့အဆိုတော့ရှိခဲ့ဘူးလေမော်ဘီဆရာသိန်းကြီးတို့ဘာကြီးတို့ပေါ့လေသူတို့လည်းအထောက်ထားခိုင်ခိုင်လုံလုံနဲ့တမိုင်းချောင်းတို့ကိုသူတို့အရင်မတင်ပြရဲဘူးပေါ့အဲ့တော့ဘာလို့အနေနဲ့ရလဲဟိုစဖတ်ပြီးတမိုင်းချောင်းပေါ်မှာပဲမူတည်တယ်အခုအမြင်အရဆိုလို့ရှိရင်တော့တော်တော်လေးကို very anxious ပေါ့ဟိုအရင်ရှိကြတယ်ရှိကြတာတော့သိကြတယ်ဟုတ်ကဲ့သိကြတယ်အနောက်တောရိပ်တောင်ရိပ်တစ်ပင်ကြီးတွေဆိုအဲ့ဒီခေပင်မဲ့ဒီနှစ်ပေါင်း140 140နော်နှစ်ပေါင်း140အဲ့ဒီခေ ကျွန်တော်တို့မြောက်ခင်တွေကဒီ မြောက်ခင်တွေ ပြည်ပင်မှာကတ်ထားတဲ့ဟာ135ဟိုကျွန်တော်တို့ဆိုရင်9နှစ်ပြည့်တော့မှာပေါ့နော်ဒီကဘုရားဘုမှာတောင်းထမ်းဆောင်140ကျော်သွားပြီပင်ကြီးတွေကပတ်ဝန်းကျင်မှာဆိုလို့ရှိရင်ပင်ကြီးတွေရှိတယ်ဟုတ်တကယ်ဟိုရှားပါတယ်နော်ဒီဒါရန်ကုန်မြို့ထဲမှာတကယ်ဟိုဒါတဘာဝအတိုင်းရှိနေတဲ့ဟာတွေဆိုတော့နော်ညပေါင်းလိုက်ရတယ်ဆိုတော့ဒါတကယ်လို့အဘတို့လိုကောကအဖွဲ့တွေကထိမ့်သိမ့်မထားဘူးဆိုဒီပင်တွေကျွန်တော်တို့ဒီချိန်မြင်ရမှာမဟုတ်တော့ဘူးမမြင်ရမရှိတော့မရှိတော့ဟုတ်ကဲ့ပါမရှိတော့ဖို့များတယ်ဟုတ်ကဲ့ပါဟိုနာဂစ်တော့လည်းဘာမှမဖြစ်ခဲ့ဘူးဘာမှဖြစ်ဘူးနာဂစ်လည်းမဖြစ်ဘူးမိုခါလည်းမဝင်လိုက်တဲ့အတွက်ဘာမှဖြစ်ဘူးပါလေနည်းနည်းပါးပါးဟိုအပေါ်ကနေညောင်ရွက်လေးတွေဟိုကြွေတာတော့ပါတော့ဟိုနည်းနည်းပါးပါးဒါတိတ်ဆိုးဆိုးရွားရွားပြင်းပြင်းတန်တန်ကြီးမရှိခဲ့ဘူးနာဂစ်တော့ဒီကထီးတော်တွေပါလေအဲ့လိုမျိုးရေခါတာဒီမှာတော့မရှိခဲ့ကြားခဲ့ဘူးပေါ့မကြားဘူးဘာမှမဖြစ်ဟုတ်ကဲ့ဟုတ်ပါကျေးဇူးတင်ပါတယ်ကွာဟုတ်ကဲ့ဒါတို့လည်းအခုလိုလာရောက်တွေ့ဆုံပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဒါကတော့ကျွန်တော်တို့ကြိုက်ကလက်ဇီတော်မြတ်ကကျွန်တော်တို့အရှိဘက်မှုတစ်စောင်းကနေတက်လာရင်အရှိဘက်မှုတစ်စောင်းနဲ့တဲ့မှာရှိတဲ့အရှိဘက်မှုအာယုံခံတစ်စောင်းပဲဖြစ်ပါတယ်အဲဒီတော့ကျွန်တော်တို့နောက်ထပ်တစ်နေရာကိုသွားကြည့်အောင်နော်ဒါကတော့ကျွန်တော်တို့ကြိုက်ကလက်ဇီတော်ရဲ့ရေမြင်တော်ပေါ်မှာရှိတဲ့ဘုရားသုံးစုအာယုံခံတစ်စောင်းပဲဖြစ်ပါတယ်ဒီတစ်စောင်းမှာကကျွန်တော်တို့ဒီကုန်းတော်ရဲ့ဒီဖြစ်စဉ်ပေါ်တမိုင်းကိုပေါ့နော်ဒီပုံဖော်ထားတဲ့ပကြီကားတွေလည်းထဲထဲမှာရှိပါတယ်ကျွန်တော်တို့ဘုရားဖွင့်တဲ့ပကြီကားတွေသွားကြည့်အောင်နော်ဒါကတော့ဘုရားသုံးစုတစောင်းပဲဖြစ်ပါတယ်ဒါကြိုက်ကလက်ဇီတော်ရဲ့ရင်မြင်တော်အရှိဘက်မုတ်နားမှာရှိတဲ့ဒါဘုရားသုံးစုတစောင်းပဲဖြစ်ပါတယ်ဒီဘုရားသုံးစုရဲ့တစောင်းမှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာပကြီကားတွေလည်းဒီမှာဟိုပါပေါ့ဒီကုန်းတော်ရဲ့တမိုင်းပေါ့နော်အချင်းချုပ်ပြီးပကြီကားတွေလည်းဆွဲထားတဲ့ပကြီကားတွေရှိတယ်ဒါဆိုလို့ရှိရင်မဟိန္ဒရာဘလူးကဘုရားကိုစားမယ်ဆိုပြီးကျုံးဝါးနေတဲ့အခန်းကိုပုံဖော်ထားတဲ့ပကြီကားရဲ့ပြီးရင်မဟိန္ဒရာဘလူးကိုဘုရားကရှာပြီးတွေ့တော်မူတဲ့အခန်းကိုဆွဲထားတဲ့ပကြီကားရှိပါတယ်ပြီးရင်ကျွန်တော်တို့ဒီမှာဆိုလို့ရှိရင်ဒီဘုရားရှင်ကပြန်ပြီးတော့ပြန်ပုံးတဲ့အချိန်မှာဒီမျက်ခုံးမွေးနှစ်ခုကြားထဲမှာပုံးနေတဲ့ဒီပုံကိုပုံဖော်ထားတဲ့ပကြီကားလည်းရှိတယ်ပြီးရင်မဟိန္ဒရာဘလူးကဝင်ချတောင်းပန်တယ်ဘုရားရှင်ကိုဝင်ချတောင်းပန်တဲ့ဒီပကြီကားကိုလည်းဒီမှာပုံဖော်ထားတဲ့ပကြီပြကန်းလည်းရှိပါတယ်အဲ့တော့ကျွန်တော်တို့နောက်ထပ်တစ်နေရာကိုဆက်သွားကြည့်အောင်နော်
ကျွန်တော်တို့ဒီရေမြင်တော်ထဲမှာပဲကျွန်တော်တို့ဒီမှာဆိုလို့ရှိရင်ရှင်သီပရိရဟန်းတော်မြတ်ရဲ့အကြောင်းဆောင်ရှိတယ်ပြီးတော့ဒီရှင်သီပရိရဟန်းတော်မြတ်အကြောင်းဆောင်ရဲ့ဘေးနားမှာဆိုလို့ရှိရင်ဒီမှာရှင်ဥပဂုဋ္ဌအကြောင်းဆောင်လည်းရှိပါတယ်ဒီမှာရှင်ဥပဂုဋ္ဌအကြောင်းဆောင်ပြီးရှင်ဥပဂုဋ္ဌအကြောင်းဆောင်ရဲ့ဒီဘက်ဘေးနားမှာဆိုရင်တရားမင်းရဲ့ပြီးဒီဘက်ကသူရသတိနန်းဆောင်ရဲ့တရားမင်းနန်းဆောင်ရဲ့ဒီမှာရှိပါတယ်ဒီမှာဘော်ဒီညောင်မင်းလည်းရှိတယ်ဒီဘော်ဒီညောင်မင်းမှာကကျွန်တော်တို့ဒီကစုံလားပြေးနေတွေပါဆိုကစုံညောင်ရီသွန်းတာတို့ပါလို့လည်းဒီမှာလုပ်လို့ရပါတယ်ဒီမှာအရန်ကိုတိတ်ဆိတ်ပြီးတော့ငြိမ်းချမ်းတဲ့နေရာဖြစ်တဲ့အတွက်ကြောင့်ဒီမှာပရိစိတ်တာတို့တရားထိုင်တာတို့လုပ်လို့ကောင်းတဲ့နေရာပဲဖြစ်ပါတယ်ဒါကတော့ဇီတော်ရဲ့ရင်းမြစ်တော်ပေါ်မှာရှိတဲ့အမတော်မြန်နန်းတွေရဲ့နန်းဆောင်ပဲဖြစ်ပါတယ်ကျွန်တော်အထဲသွားကြည့်အောင်နော်ဒါကတော့ဇီတော်ရဲ့ရင်းမြစ်တော်ပေါ်မှာရှိတဲ့အမတော်မြန်နန်းတွေရဲ့နန်းဆောင်ပဲဖြစ်ပါတယ်အမတော်ကဒီဝါရင်းနေဆိုလို့ရှိရင်ဒီတီလာရှင်ဝစ်စုံနဲ့ပဲသာသနာပြုနေတာပေါ့နော်အဲ့တော့ဒီမှာဆိုလဲအမတော်ကိုဒီမှာလာရောက်ပြီးတော့ပွဲတွေပါတယ်ဆက်ကပ်ပူဇော်လို့လည်းရပါတယ်ဒီမှာပန်းနေဆိုလဲလာလှူထားတဲ့အလူရှင်တွေပေါ့နော်အရန်လဲလှတယ်အဲ့တော့ကျွန်တော်တို့နောက်ထပ်ဖျားပေါ်မှာရှိတယ်နောက်ထပ်တနေရာကိုတွက်ကြည့်အောင်နော်ဒါကတော့ကျွန်တော်တို့ဇီတော်ရဲ့တောင်ဘက်မှာရှိတယ်တောင်ဘက်မှုအာယုံခံတစောင်းပဲဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ကြိုက်ကလေးဇီတော်မြတ်ကတောင်ဘက်မှုအာယုံခံတစောင်းပဲဖြစ်ပါတယ်ဒီအာယုံခံတစောင်းမှာဆိုလို့ရှိရင်ဘုရားရှင်ကဓမ္မစကြာတရားဟောတဲ့ပုံစံကိုပုံဖော်ထားတဲ့ပုံစံမျိုးဒီမှာဖရာဆင်းတုတော်ရဲ့ဒီအောက်ကယဟန်တရားနာနေယဟန်နေပုံဒီမှာပြီးတော့ပူဇော်ထားတာပဲဖြစ်ပါတယ်ကျွန်တော်တို့အဲ့ဆိုတော့နောက်တနေရာကိုသွားကြည့်အောင်နော်ကျွန်တော်တို့ဇေဒီတော်ထဲမှာနောက်ထပ်နေရာလေးတစ်ခုကတော့ကျွန်တော်တို့စူတောင်းပြည့်အေးစီရီဆိုတဲ့နေရာလေးပဲဖြစ်ပါတယ်ဒီဇေဒီတော်ကတော့1985ခုနှစ်ဆိုတော့အခုဆိုနှစ်ပေါင်း40နီးပါးလောက်ရှိတယ်ဇေဒီတော်လေးပဲဖြစ်ပါတယ်ဒီဇေဒီတော်လေးကအဋိဋ္ဌံအောင်အေးစီရီလို့လည်းခေါ်တယ်ဒီဇေဒီမှာဆိုလို့ရှိရင်ကျွန်တော်လွန်ခဲ့တဲ့2012ခုနှစ်လောက်ကပေါ့နော်ကျွန်တော်ရဲ့ဥပ္ပစေဆရာဦးကျော်စောလိုင်းနဲ့အတူဒီမှာလာပြီးတော့ကျွန်တော်တို့အဋိဋ္ဌံဝင်ခဲ့တဲ့နေရာလေးပဲဖြစ်ပါတယ်ဒါလုံးဝအမှတ်တရနေရာလေးပါဒီနေရာမှာဆိုလို့ရှိရင်ကျွန်တော်တို့အဋိဋ္ဌံတွေဆရာနဲ့အတူဝင်ခဲ့တယ်ပြီးတော့အဋိဋ္ဌံတွေလည်းအောင်ခဲ့တဲ့နေရာလေးပဲဖြစ်ပါတယ်ပြီးတော့ဒီဇေဒီလေးကဒီမှာဆိုလို့ရှိရင်ဒီဖျားလေးစုကဒီအရက်လေးမျက်နှာကိုမျက်နှာလှည့်ပြီးတော့ပူဇော်ခံတယ်ပေါ့နော်ပူဇော်ခံတဲ့ချိန်မှာဒီဘက်မှာဆိုလို့ရှိရင်သူကဝင်ပေါက်တစ်ပေါက်ချင်းစီရဲ့အတိုင်းမှာသူကစလေးတွေရေးထားတယ်ဒီမှာဆိုလို့ရှိရင်ဘေးကင်းမီဒီမှာဆိုလို့ရှိရင်အောင်ရမီဆိုပြီးတော့ဒီနေရာလေးเนาะကျွန်တော်တို့ဆရာနဲ့အတူဒိဋ္ဌံဝင်ခဲ့တော့ဆိုဒီနေရာလေးမှာဒိဋ္ဌံဝင်ခဲ့တယ်ဒါကျွန်တော်တို့ရဲ့အမှတ်တရနေရာလေးပါပြီးရင်ဒီနေရာဒီဘက်မှာဆိုလို့ရှိရင်အေးချမ်းမီဆိုတဲ့နေရာလေးပေါ့နော်ဒီမှာဆိုလို့ရှိရင်အေးချမ်းမီဒီဘက်မှာကျတော့ချမ်းသာမီဆိုပြီးတော့ဒီမှာခေါင်းစဉ်လေးနဲ့ဒီဘက်မှာဒါကတော့ကိုယ့်ရဲ့လိုချင်တဲ့စုနဲ့ကိုဝင်မဲ့အဋိဋ္ဌံပုံမူတည်ပြီးတော့နေရာဒေသမှာကိုအဆင်ပြေသလိုထိုင်ပြီးအဋိဋ္ဌံလို့ကောင်းတယ်ပေါ့နော်ကျွန်တော်ဒီနေရာလေးကိုရောက်လာတာတကယ်ကိုနေမျိုးတစ်မျိုးရဲ့တောရိပ်တောင်ရိပ်လေးတွေရောက်လာသလိုပဲငှက်တန်လေးတွေအစလုံးဝဟိုနေမျိုးမှာရှိတဲ့တောတကယ်တောရိပ်တောင်ရိပ်ကြီးကြီးတွေရောက်နေသလိုပဲအဲ့လိုခံစားရတဲ့ feeling မျိုးလေးပေါ့နော်ကျွန်တော်တို့ဒီဇီတော်နဲ့ပတ်သက်ပြီးတော့ကျွန်တော်တစ်ခုလောက်လေးကျွန်တော်ပြောချင်ပါတယ်အဲ့ဒါတော့ဗာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီဇီတော်ကအခုဆိုလို့ရှိရင်ဒီနေတံမိုးတံကြောင့်ရွှေသင်္ကန်းတွေကလည်းကွာနေတယ်ပေါ့နော်ဒီမှာရွှေသင်္ကန်းကိုလာပြီးလှူခြင်းတယ်ဆိုလို့ရှိရင်လည်းဒီမှာလာပြီးလှူလို့လည်းရပါတယ်တကယ်ကိုလိုအပ်နေတဲ့နေရာမှာလှူတာပို့ပြီးတော့လည်းအကျိုးလည်းရှိပါတယ်ဒီမှာဆိုလို့ရှိရင်ရွှေသင်္ကန်းတွေကပြန်ကပ်ဖို့လိုအပ်နေပြီပေါ့နော်ဇီတော်ရဲ့ဒီလုံးဘတ်တော်ပေါ်မှာဒီမှာရွှေသင်္ကန်းတွေကလည်းကွာနေတဲ့ဟာတွေအများကြီးဖြစ်နေတယ်ဆိုတော့ရွှေသင်္ကန်းကတ်ချင်တဲ့အလှူရှင်တွေဒီဖျားမှာလာပြီးကတ်လို့ရတယ်ဆိုတာကိုလည်းကျွန်တော်ဒီကနေပြီးတော့နေပန်စောလုပ်ပေးခြင်းပါတယ်
ဒါတော့ဇီရီတော်ရဲ့အနောက်ဖက်မှုတစ်စောင်းပဲဖြစ်ပါတယ်အာယုံငံတစ်စောင်းပဲဖြစ်ပါတယ်ဒီနောက်ဖက်မှုအာယုံငံတစ်စောင်းကလည်းတရားထိုင်တာတော့ပရိစိတ်တာလို့လှုပ်လို့ကောင်းတဲ့နေရာလေးပဲဖြစ်ပါတယ်ကျွန်တော်တို့ဒီအနောက်ဖက်မှုတစ်စောင်းနဲ့တဲ့တဲ့မှာကကျွန်တော်တို့ရန်ကုန်လို့တော့မထင်ရတဲ့နေရာလေးရှိပါတယ်ဒီကတောအုပ်လေးနဲ့ကျွန်တော်တို့ဒီနေရာလေးကရန်ကုန်မြို့လို့တော့မထင်ရတဲ့နေရာလေးပေါ့နော်တကယ်တောအုပ်ကြီးတုံးကဟိုတကယ်အုပ်ဆိုင်နေတဲ့တောအုပ်ကြီးပေါ့နော်အရန်လာတဲ့ရှူကင်းလေးနဲ့တကယ်ဟိုဘယ်လိုခေါ်မလဲဓာတ်ပုံရိုက်လို့ကောင်းတဲ့နေရာလေးပဲဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဇီရီတော်ရဲ့ရင်မြင်တော်ပေါ်မှာရှိတဲ့ကျွန်တော်တို့နောက်ထပ်အဋိဌံပြုဆူတောင်းတဲ့နေရာလေးပဲဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်လည်းဒါအဋိဌံပြုဆူတောင်းမှုအတွက်နေရာလေးတွေဒီမှာစီစဉ်ပေးထားတယ်ဒါတော့ဇီရီတော်ရဲ့မြောက်ဖက်မှာရှိတယ်မြောက်ဖက်မုတ်အာယုံငံတစ်စောင်းပဲဖြစ်ပါတယ်ဒီတစ်စောင်းကိုအောင်သိဋ္ဌိမင်္ဂလာတစ်စောင်းလို့လည်းခေါ်ပါတယ်ဒီတစ်စောင်းကလုတ်ခဲ့စပြီးတော့စောက်ခဲ့တာဆိုလို့ရှိရင်1964ခုနှစ်ဆိုတော့နှစ်ပေါင်းမနည်းတော့1964ခုနှစ်ထဲကနေပြီးတော့စောက်ခဲ့တဲ့တစ်စောင်းပဲဖြစ်ပါတယ်ဒီထဲမှာလည်းပရိစိတ်တဲ့လူတွေတရားထိုင်တဲ့လူတွေရှိပါတယ်ဒီတစ်စောင်းကတော့အောင်သိဋ္ဌိမင်္ဂလာတစ်စောင်းပဲဖြစ်ပါတယ်ဒီမှာဟိုငရေုံဖျားစင်တုတော်လည်းဒီမှာပူဇော်ထားတယ်ပြီးတော့ဒီဘက်မှာဆိုလို့ရှိရင်ကျွန်းနဲ့ဖျားတဲ့ဒီမှာကျွန်းနဲ့ဖျားကိုလည်းပူဇော်ထားတာလည်းရှိပါတယ်ဟိုလိုရာစုတောင်းပါတဲ့ကျွန်းနဲ့ဖျားဆိုပြီးတော့ဒီမှာလည်းပူဇော်ထားတာလည်းရှိပါတယ်ဒီဘက်မှာလည်းဖျားစင်တုတော်တဆူနဲ့ဖျားစင်တုတော်3စုကိုဒီစောင်းထဲမှာလာပြီးဖူးလို့လည်းရပါတယ်ကျွန်တော်တို့ဒါဇီရီတော်ရဲ့မြောက်ဖက်မုတ်တစောင်းနားမှာတော့ဒီမှာဒီရက်ခဘလူးမင်းပေါ့နက်ဘလူးမင်းကြီးရဲ့ရုပ်ထုကိုလည်းဒီမှာပူဇော်ထားတာရှိတယ်ဒီမှာလည်းလာရောက်ပြီးအဋိဌံပြုဆူတောင်းတာတွေဒီမှာလုပ်လို့ရပါတယ်ဒီမှာဒီကုန်းတော်ဟာဆိုရင်ဘုရားရှင်ကဒီမဟိန္ဒရာဘလူးရဲ့မျက်ခုံးနှစ်ခုကြားမှာပုံခဲ့တဲ့နေရာလည်းဖြစ်တယ်ပေါ့နော်ပြီးတော့ဘုရားရှင်ပုံတဲ့ကုန်းလို့လည်းဒါသူ့ရဲ့ရာဇဝင်တွေမှာလည်းပြောထားကြတဲ့နေရာလေးပဲဖြစ်ပါတယ်အဲ့တော့ဘုရားရှင်ပုံတော်ရှာလို့မတွေ့တဲ့အချိန်မှာဘလူးကအရှုံးပေးတဲ့ကုန်းလို့လည်းဒါပြောလို့ရပါတယ်အဲ့တော့ဒီနေရာလေးကဒီမှာဘုရားရှင်ကိုဘလူးကဒူးထောက်ပြီးတော့ရှ िख ိုးနေတဲ့ပုံစံလေးနဲ့ပူဇော်ထားတာဖြစ်ပါတယ်ဒီရက်ခဘလူးကြီးရဲ့အရှိမဆိုလို့ရှိရင်တော့ကျွန်တော်တို့ကဘာလုံးပေါ်မှာကျွန်တော်တို့ဒီဗုဒ္ဓရုပ်ပွားတော့ဒီမတ်တက်စင်တုတော်တဆူလည်းဒီမှာပူဇော်ထားတာရှိပါတယ်ဒါကတော့အောင်မြေနေရာလေးပဲဖြစ်ပါတယ်ဒါကတော့အောင်မြေပြီးအောင်မြေရဲ့ဘေးနားလေးမှာကတော့ကျွန်တော်တို့ထီးတော်အဟောင်းပေါ့နော်ထီးတော်ဟောင်းရဲ့ထီးတော်ဟောင်းကိုပြန်ပြီးထပ်ပနာပြီးတော့ဒီထီးတော်ဟောင်းစေတီလေးကိုလည်းဒီမှာပူဇော်ထားရလည်းရှိပါတယ်ပြီးတော့ထီးတော်ဟောင်းစေတီရဲ့ဒီအရှိတ်ဘက်မှာကတော့နှစ်ပေါင်း135နှစ်ခန့်ဆိုလို့ပြီးတော့ရေးထားတယ်ခုနကဂောဘကအဘတွေပြောသလိုပဲနှစ်ပေါင်း135နှစ်ခန့်ကသူတို့ဒီအခုလက်ရှိဂောဘကတွေရဲ့အရှိလက်ထက်ကနေပြီးတော့ဒါသတ်မှတ်ခဲ့တဲ့နှစ်ပေါ့နော်အခုလက်ရှိဂောဘကတွေဒီမှာ9နှစ်လောက်ရှိပြီဆိုတော့နှစ်ပေါင်း140လောက်ရှိတဲ့ဒါ KB ပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့နောက်တစ်နေရာသွားကြည့်အောင်နော်ဒါကတော့ကြိုက်ကလက်တောင်ပိုင်းဘိုးဘိုးကြီးရဲ့နာမည်ဖြစ်ပါတယ်အထက်မှာဘိုးဘိုးကြီးကိုသွားပြီးတော့ကြည့်အောင်နော်ဒါကတော့ဒါဒီကြိုက်ကလက်ဘိုးဘိုးကြီးရဲ့နန်းဆောင်ပဲဖြစ်ပါတယ်ဒီကြိုက်ကလက်ဘိုးဘိုးကြီးကိုဒီမှာလာရောက်ပူဇော်ပသတာတွေဒီမှာလုပ်လို့ရပါတယ်ဒီကြိုက်ကလက်ဘိုးဘိုးကြီးရဲ့ဒီအနောက်မှာဆိုလို့ရှိရင်တမိုင်းဝင်မန်ပြေရန်ပြေဇေဒီတို့ဒါကြိုက်ကလက်ဇေဒီမြေပုံစံမျိုးပေါ့နော်ဆွဲပေးထားတယ်ဒီဘက်မှာဆိုလို့ရှိရင်ကြိုက်ကလို့ဇေဒီကြိုက်ဟိုပေါ့အခုတော့ကြိုက်ကလော့ဆိုပြီးတော့အခုပြောင်းထားတယ်ပေါ့နော်ပြီးလို့ရှိရင်ဒီမှာဟိုမှာတမိုင်းဝင်တာရုကန်ဇေဒီတော့ဆိုပြီးတော့ဒီဇေဒီ3စုကလည်းတမိုင်းချောင်းကတစ်ဆက်သေးပေါ့နော်ကျွန်တော်တို့နောက်ထပ် blog တွေမှာလည်းဒီကျွန်တော်တို့တာရုကန်ဇေဒီရဲ့ blog ကိုလည်းကျွန်တော်ရိုက်ဖို့ရှိပါတယ်ဒီမှာကြိုက်ကလက်ဘိုးဘိုးကြီးရဲ့ဒီမှာနန်းဆောင်မှာလည်းလာရောက်ပူဇော်တာတွေပသတာတွေလုပ်လို့ရပါတယ်
ဒါကတော့ကြိုက်ကလက်စီတွေရဲ့ကျွန်တော်တို့အရှိဘက်မုတ်တစ်စောင်းမှာရှိတယ်ဝိဇ္ဇာတွေရဲ့တစ်စောင်းပဲဖြစ်ပါတယ်ဝိဇ္ဇာတွေရဲ့တစ်စောင်းမှာဆိုလို့ရှိရင်ကျွန်တော်တို့ပထမဦးဆုံးတွေ့ရမှာကတော့ဘိုးတော်တကြားနဲ့နမင်းကြီးလေးပါးရဲ့ဒီနန်းဆောင်ဒီမှာပထမဦးဆုံးဒီမှာတွေ့ရမှာဖြစ်ပါတယ်ပြီးလို့ရှိရင်ဒီမှာကမဟိန္ဒရာဘိုးတော်ကြီးရဲ့နန်းဆောင်လည်းဒီမှာတွေ့ရမှာဖြစ်ပါတယ်ဒါကတော့အဘဘိုးဘိုးအောင်ရဲ့နန်းဆောင်ပဲဖြစ်ပါတယ်ပြီးလို့ရှိရင်ဒါကတော့အဘဘိုးမင်းကောင်ရဲ့နန်းဆောင်ပဲဖြစ်ပါတယ်ဒါကတော့ထွက်ရပေါက်ဆရာတော်ကြီးတွေဖြစ်တဲ့ဘားမဲဆရာတော်ဒီမှာဆိုလို့ရှိရင်အဖိုးကလေးဝဆရာတော်ရာကျော်ဆရာတော်ဒီဘက်ဆိုလို့ရှိရင်ရကန်းစင်အောင်ဆရာတော်ဆိုပြီးတော့ဒီမှာထွက်ရပေါက်ဆရာတော်ကြီးရဲ့နန်းဆောင်ကိုလည်းဒီမှာတွေ့ရမှာဖြစ်ပါတယ်ဒီဟာကတော့ရှင်လေးပါးရဲ့နန်းဆောင်ပဲဖြစ်ပါတယ်ဒီရှင်လေးပါးရဲ့အကြောင်းကိုကျွန်တော်ပထမ blog ပေါ့နော်နာဂလှိုင်ကို blog တုန်းကကျွန်တော်ဒီရှင်လေးပါးကိုအသေးစိတ်ကျွန်တော်မရှင်းပြခဲ့ဘူးပေါ့နော်အဲ့မှာcomment ထဲမှာလာမိထားတာတွေရှိပါတယ်အဲ့ဒါလေးအခုဒီမှာကြုံတုံးလေးအသေးစိတ်လေးရှင်းပြလို့ရတာပေါ့နော်ကျွန်တော်မိထားတာကရှင်လေးပါးရဲ့ဒီဘွဲနာမည်တွေကဘာတွေလဲပေါ့နော်ရှင်လေးပါးရဲ့ဘွဲနာမည်ကတော့ရှင်တာရတ္ထရဲ့ရှင်တက်ကောတာရရဲ့ရှင်မေတရရဲ့ရှင်ဥပဂုဒ္ဓဆိုပြီးတော့ရှင်လေးပါးပဲဖြစ်ပါတယ်ဒီရှင်လေးပါးကတော့ဒီရှင်လေးပါးမှာဆိုလို့ရှိရင်ရှင်တာရတ္ထဆိုလို့ရှိရင်ဒီမှာမြောက်ရက်ကိုမျက်နှာမူပြီးတော့စွန့်ကန်ကြွားတာပေါ့နော်သူကအရက်လေးမျက်နှာကိုမျက်နှာမူပြီးတော့အခုအချိန်ထိကိုဟွာပေါ့နော်ဒီစွန့်ကန်ကြွားတယ်အခုအချိန်ထိကိုတက်ရှိထင်ရှားဆိုပြီးတော့လည်းယုံကြည်နေကြတယ်ပေါ့နော်ဒါကိုအဲကြောင့်လည်းသူကရှင်လေးပါးလို့ခေါ်တာပေါ့နော်ဒီမှာဆိုရှင်တက်ကောတာရဆိုလို့ရှိရင်အရှိရက်ကိုမျက်နှာမူပြီးစွန့်ကန်ကြွားတယ်နောက်ပြီးတော့ရှင်မေတရဆိုလို့ရှိရင်အနောက်ရက်ကိုမျက်နှာမူပြီးစွန့်ကန်ကြွားတယ်ရှင်ဥပဂုဒ္ဓဆိုလို့ရှိရင်တော့တောင်ရက်ကိုမျက်နှာမူပြီးစွန့်ကန်ကြွားတယ်ဆိုပြီးတော့အခုချိန်ထိတက်ရှိထင်ရှားတဲ့ဒီရှိနေတုံးဆိုပြီးတော့လည်းယုံကြည်နေကြတယ်ပေါ့နော်ယုံကြည်တဲ့အတိုင်းလည်းတကယ်ရှိမယ်လို့လည်းကျွန်တော်လည်းထင်ပါတယ်ပြီးတော့ကျွန်တော်တို့ဒီရှင်လေးပါးဆိုတာကတော့ကျွန်တော်ဟိုပထမဒီကျွန်တော်ရဲ့နာဂလိုင်းကို blog မှာတော့ကျွန်တော်ဒီလိုအသေးစိတ်မရှင်းပြလိုက်ရတဲ့အတွက်ကြောင့်ဒီမှာအခုဒီဖျားမှာလည်းဒီဝိဇ္ဇာတစောင်းမှာဒီရှင်လေးပါးကိုတွေ့လိုက်ရတဲ့အချိန်မှာကျွန်တော်တို့ဒါကိုဒီဖျားမှာရှိတဲ့တတိနားလေတဲ့ပုံကိုယ်တွေကိုကျွန်တော်တို့မေးပြီးတော့မှဒါကျွန်တော်ပြန်လဲရှင်းပြခြင်းပဲဖြစ်ပါတယ်ကျွန်တော်တို့ဒီမှာတော့သူတို့ဒီမှာပြောကြတာကတော့ရှင်လေးပါးတေလေးပါးဆိုပြီးရှိတယ်ပေါ့နော်ကျွန်တော်ခုနကတော့ပြောခဲ့တဲ့ဒီပြန်လုံတော်မူပြီးတော့မှထွက်ရပေါက်သွားတဲ့ခုနဒီဆရာတော်ကြီးတွေပေါ့နော်အဘိုးကလေးဝဆရာတော်တို့ရာကျော်ဆရာတော်တို့နောက်ပြီးလို့ရှိရင်ဘားမဲ့ဆရာတော်တို့ရကန်းစင်အောင်ဆရာတော်တို့ကိုတော့တေလေးပါးဆိုပြီးတော့ဒီမှာပြောတယ်ပေါ့နော်ပြန်လုံတော်မူပြီးတော့မှထွက်ရပေါက်တဲ့အတွက်ကြောင့်ဒီကျန်တဲ့ဒီရှင်လေးပါးကတော့အခုချိန်ထိအသက်ရှိထင်ရှားရှိနေတယ်ဆိုပြီးတော့ဟိုပါပေါ့အခုချိန်ထိကျွန်တော်တို့ယုံကြည်နေကြတာပေါ့နော်အဲ့တော့ဒီဒါကတော့ရှင်လေးပါးရဲ့အကြောင်းပဲဖြစ်ပါတယ်ဒီဝိဇ္ဇာတစောင်းမှာဒီကြိုက်ကလက်စေတီတော်ရဲ့ဝိဇ္ဇာတစောင်းမှာဆိုလို့ရှိရင်ဒီမှာဆရာတော်ကြီးတွေထွက်ပေါက်ဆရာတော်ကြီးတွေနောက်ပြီးတော့အဘဘိုးအောင်အဘဘိုးမင်းကောင်နောက်ပြီးတော့ဒီမှာဆိုလို့ရှိရင်ဘိုးတော်တွေဟိုဘက်ကဆိုလို့ရှိရင်ဘိုးတော်တကြားနဲ့နမင်းကြီးလေးပါးတို့ဒီမှာလာရောက်ပူဇော်တာတွေပသတာတွေဆူတောင်းတာတွေအမျှတမ်းပေးဝေတာတွေဒီမှာလာပြီးလုပ်လို့ရပါတယ်ဒါကတော့ကြိုက်ကလက်စေတီရဲ့အရှိဘက်မုတ်တစောင်းရဲ့ဘေးနားမှာရှိတယ်ကျွန်တော်တို့ဘုရားငါးစုကုံဘုရားပဲဖြစ်ပါတယ်ဒီဘုရားငါးစုကုံဘုရားမှာရှိတဲ့ဘုံဘုံကိုဒီဘုရားရဲ့တမိုင်းကြောင်းလေးကိုမေးကြည့်အောင်ကျွန်တော်နဲ့အတူထဲကိုလိုက်ခဲ့တယ်နော်ဒါကတော့ဘုရားငါးစုကုံဖျားရဲ့ဒီဝင်းလေးပဲဖြစ်ပါတယ်ဒီဖျားမှာဒီဖျားငါးစုကုံဝင်းလေးကတော်တော်တက်တက်ရဲ့လေးနဲ့တော်တော်တတရဲ့ဟာဖျားဝင်းလေးပဲဖြစ်ပါတယ်ဒီဖျားငါးစုကုံဖျားမှာရှိတဲ့ဒီမှာဖုံဖုံနဲ့ဒီဖျားရဲ့တမိုင်းကိုမေးရအောင်နော်ရှင်ပြဒီတပည့်တော်လေးဒီဖျားရဲ့တမိုင်းကြောင်းလေးနဲ့ဒီဖျားရဲ့ရာဇဝင်လေးကိုပြပြပေးလို့ရလားဟုတ်ကဲ့ရပါတယ်ခင်ဗျဒီမှာဒီဖျားရဲ့တမိုင်းကြောင်းကတော့လွန်ခဲ့တဲ့ဟိုရှစ်နှစ်ပေါင်းများစွာကဒီမှာအင်္ဂလိပ်စစ်ဗိုလ်ရဲ့အမျိုးသမီးကဒီဖျားစနုတော်ကိုကိုးကွယ်ခြင်းနဲ့ဆိုပြီးတော့အင်္ဂလန်ပြည်ကိုပြင့်သွားတယ်ဒီမှာအင်္ဂလန်ပြည်ရောက်တဲ့အခါကျတော့သူကိုးကွယ်စိတ်ကတယ်ဒါပေမဲ့တနေ့တော့အခါညဘက်ကျတော့အိမ်မက်ပေးတယ်ပေါ့ဒီမှာငါ့ကိုဒီမှာကေဝဆန်ပေးရတာသိပြီးမမွေးလျော်ကိုငါ့ကိုမြန်မာပြည်ပြန်ပို့ပေးပါဆိုလို့ထ
တက်တက်ခါအိမ်မက်ပေးတယ်ပေါ့ ဒီမှာ အိမ်မက်ပေးတဲ့ခါကျတော့နောက်ပိုင်းမနေတာတော့မြန်မာပြည်ကိုဒီပါစတုံးနဲ့တင်မောကိုတင်ပေးလိုက်တယ် ဒီမှာ တင်ပေးလိုက်တဲ့ခါကျတော့ရွှေတကုံရောက်သွားတယ်ပေါ့ ဒီမှာ ရွှေတကုံရောက်သွားတဲ့ခါကျတော့ရွှေတကုံမှာကင်းဝတ်ဆံပြေတော်မူတဲ့အခါမှာရွှေတကုံရဲ့ဂောဘကတွေကိုတက်တက်ခါအိမ်မက်ပေးတယ်ဒီနေရာကငါရဲ့ဘူမိနဲ့တမဟုတ်သေးဘူးဒီချက်ကလေးကိုပို့ပေးတာဆိုတော့ချက်ကလေးဒီဖះကိုပို့ပေးတယ် ဒီမှာ ချက်ကလေးဖះကိုပို့ပေးတဲ့ခါကျတော့လေချက်ကလေးဖះမှာဒီဥစည်းတဲ့ဘောပကားတွေအယကားတွေကိုထပ်ပြီးတော့အိမ်မက်ပေးတယ် ဒီမှာ ဒီချက်ကလေးဂုံးတော်မှာဟာမဟုတ်ဘူးချက်ကလေးဂုံးရဲ့ရှေ့မှာခိုက်တရားလောက်မှာသူ့ဒီဇီရီနဲ့တကွာအားလုံးတဲပေးပါဆိုလို့ဒီနေရာလေးကိုတဲပေးတဲ့ခါကျမှသူ့ရဲ့ဖះရဲ့ကင်းဝတ်စံပေးရဘူမိနတ်တာမြေမှန်ဖြစ်တဲ့ခါကျမှဒီနေရာကျမှသူ့ရဲ့နေရာမှန်ဖြစ်သွားတယ်ပေါ့ ဒီမှာဗျာ အဲ့ဒါပါပဲဒီနှစ်ပေါင်းပြောမယ်ဆိုရင်တော့အခုဆိုရင်တရားပြည့်ဖို့ဆိုရင်6နှစ်နည်းနည်းတော့ပဲလိုတော့တယ် နှစ်ပေါင်း100ပြည့်ကနေ ဟုတ် ပြီ ကဲ့ ပေါ့နော် ပြည့်ပါနေ ဒီမှာဒီမှာလည်းရေးထားတော့တွေ့တယ်ဗျာ1929လို့ပြောတယ်နော်ဒီမှာတကူဆို6နှစ်လောက်ပဲလိုတာပေါ့နော်ဒီမှာဗျာဒါလည်းထူးခြားတဲ့ဘုရားပေါ့နော်ဘုံနော် တော်လေးထူးခြားပါတယ် ဒီနေရာကျတော့ဘုရား၅စုကုန်းလို့ခေါ်တာကဒီဇေဒီ၅စုရှိလို့လား ဟုတ်ပါခင်ဗျာ အော်တင်ပါဗျာ စီရီ50ကိုအကြောင်းပြုပြီးတော့ဖျား50ကိုလို့ဖြစ်သွား တင်ပါဗျာ ဒါကလည်းဒီဖျားဆင်းလို့တော့ကင်းဝတ်စံပေးတဲ့အချိန်ကစပြီးတော့ဒီဖျားစီရီ50ကိုတက်ထားတာပေါ့ အော်တင်ပါဗျာတင်ပါဘုံဒီဝင်းထဲမှာရှိတဲ့ဒီအလဲကဒီတည်ထားတဲ့ဒီဇေဒီနဲ့အောက်ကဒီလှိုင်ဒီရုပ်ဘွားတော်လှိုင်ကိုလားမသိနော် ဟုတ်တယ် ဒီမှာအဲ့ဘုရားရဲ့ တူလဗုဒ္ဓရာစာ အော်အတူလာဗုဒ္ဓရာသာနော်တင်ပါဗျာဒါကတော့နှစ်ဘယ်လောက်ရှိပါလဲ ဒါကတော့မကြသေးဘူးမကြသေးဆိုတာဥစဉ်လို့ဘာလို့ပြင်မှာပေါ့80ခုရဲ့နောက်ပိုင်းမှာ အော်1980 ဟုတ်တယ်အဲ့နောက်ပိုင်းမှာ အော်1980ဆိုနှစ်ပေါင်း40ကျော်တော့ရှိပြီပေါ့နော်တင်ပါဗျာတင်ဘုံအဲ့ဆိုအထဲထဲကဘုရားလည်းဖူးလို့ရလား ရတယ် ဗျာနော်တင်ပါဗျာအော်အထဲထဲသွားဖူးတာအောင်နော်ဘုံတင်ပါသူကဘုံလှိုင်ကူပုံစံမျိုးဖြစ်နေအောင်နော်လှိုင်ကူပုံစံတင်ပါဟိုဒီမှာတပည့်တော်တို့တွေ့နေကြဖရားတွေရဲ့ပုံစံမျိုးတော့မဟုတ်ဘူးเนาะဘုံเนาะတင်ပါဗျာ ထူးခြားတာပေါ့ တင်ပါဗျာ လိုက်ကိုပဲပြင် တင်ပါဗျာသူကဒီဘက်ဒီမှာလည်းအဲ့လိုအဝိုင်းလေးတွေပဲเนาะအဲ့လိုတဲထားတာတင်ပါဗျာအော်ဒီမှာထိုင်ဆင်းလို့တော့เนาะဘုံဒီဆင်းလူတော်ကြီးကတော်တော်အသက်ဝင်တယ်เนาะဘုံเนาะလက်ရလဲတော်တော်ပြီးပြင်းတယ်ဒီဆင်းလူတော်ရဲ့ဘွဲနာမည်ကကြတော့ အတူလဗုဒ္ဓရာစာ အတူလာဗုဒ္ဓရာသာเนาะဒီမှာလက်ရတော်တော်ကောင်းတယ်ဘုံတော်တော်ဒီမျက်နှာတော်အစားလေးတော်တော်အသက်ဝင်တယ်မျက်လုံးကိုပါတော့အစားဒီမှာဒီဟာကနှစ်ပေါင်းဘယ်လောက်ကြာသွားပြီလဲမသိဒီဈေးဒီဘောကဖျားနဲ့ဒီထဲတဲ့ဆင်းလူတော်နဲ့ နှစ်ပေါင်း40ကျော်လောက်တော့ကြာပြီပေါ့ 40ကျော်လောက်ကြာ ဟုတ်ကဲ့ เนาะ အဲ့ တင် လောက် ပါ ရှိပါတယ် တင်ပါဗျာတင်ပါဒါဒီမှာလဲလာဖူးလို့ရတယ်ပေါ့နော်ဟိုတချို့တွေကကြတော့ကြိုက်ကလက်ဇေဒီတော်ပဲဖူးပြီးတော့ပြန်သွားဒီဟာကိုမတွေ့သွားကြဘူးဖြစ်နေတယ်နော် ဟုတ်တယ် တင်ပါဗျာဘုံဘုံတကူလိုလိုက်ရှင်းပြပေးတာကျေးဇူးတင်ပါတယ်ဗျာ ဟုတ်ကဲ့ တင် ဝမ်းသာပါတယ်ခင်ဗျာ တင်ပါဗျာဒီနေရာလေးကဆင်းတူတော်ကြီးရဲ့အရှိတ်တဲ့နေရာလေးပေါ့နော်ဒီမှာလှေကားလေးနဲ့ဒီဘက်ကဖုံးကြီးကျောင်းတွေဘက်ကိုသွားတဲ့လမ်းလေးအရန်တာရတယ်ဟိုကြည့်ရတာတကယ်ဟိုရန်ကုန်နဲ့မတူနေမျိုးတစ်မျိုးကိုရောက်နေသလိုပဲခံစားရတယ်ပြီးတော့ဒီဘက်မှာလည်းဒီမှာရှင်ဝဂုဒ္ဓဒီဆင်းတူတော်ရဲ့အကြောင်းဆောင်ကိုဒီဘက်မှာထားတယ်ဒါကတော့ဒါပုတ်ပါမယ်တော်ရဲ့နန်းဆောင်လည်းဒီဘက်မှာရှိပါတယ်ပြီးတော့ဒီမှာမှော်ပြီးဘိုးဘိုးကြီးရဲ့နန်းဆောင်လည်းဒီမှာရှိတယ်ဒီမှာမော်ဘီဘိုးကြီးကိုဒီမှာပူဇော်ပတာတွေဒီမှာလာပြီးလုပ်လို့ရပါတယ်ဒီမှာငကယုံဖျားနဲ့ငကယုံကန်လည်းဒီဘက်မှာရှိပါတယ်ပြီးတော့ကျွန်တော်တို့ဒီဘက်မှာဆိုလို့ရှိရင်သူရသတိမေတော်ရဲ့နန်းဆောင်ရှိတယ်ပြီးရင်ကျွန်တော်တို့ခုနကတော့ဇေဒီတော်ရဲ့ဝင်လာခြင်းမှာဆိုလို့ရှိရင်ဒီမှာရက်ခရဲ့ဒီရုပ်ထုကိုလည်းဒီမှာပူဇော်ထားရရှိတယ်ဒီရက်ခရဲ့ရုပ်ထုကလည်းတော်တော်အသက်ဝင်ပါတယ်
ကျွန်တော်တို့ရဲ့ကြိုက်ကလက်ဇီရီတော်ဖျားဘလော့လေးကတော့ဒီမှာပဲပြီးဆုံးပါပြီကျွန်တော်တို့ရဲ့နောက်ထပ်ဖျားဘလော့တွေကိုဆက်လက်တင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့ YouTube channel လေးကို subscribe လုပ်ပေးကြပါအောင်လို့ပြောရင်းနဲ့ကျွန်တော်နောက်ထပ်ဘလော့မှာဆက်လက်ဆုံတွေ့ကြမယ်နော်